Find that down to not the UI. I'll turn it like your GL. Editor. And the home dead board. Credible crucial, found crucial, alignment crucial, never crucial, stand crucial, say crucial, editing crucial. Okay, era lady ne patat pi pyaw me so lo okay a lo chano lo di yin lo chano di kaung ni kaung lo sa kwet di kaung lo slap mat me why sa kwet di o slap mat me font o chano ဒီလိုမျိုးအင်္ဂလိပ်လိုရေးထားတဲ့စာလုံးတွေပေါ့နော်ဒီဖော်မတ်ပေးနေတာပြီးရင်ကျွန်တော်မြန်မာလိုရေးမယ်တင်းနဲ့တုံးလေးငါ၆ခွန်ငါ၆ခွန်โอเคဒါအင်္ဂလိပ်လိုရေးထားတဲ့စာလုံးတွေပေါ့နော်ဒီဖော်မတ်ပေးနေတာပြီးရင်ကျွန်တော်မြန်မာလိုရေးမယ်တင်းနဲ့တုံးလေးငါ၆ခွန်ငါ၆ခွန်โอเคဒါအင်္ဂလိပ်လိုရေးထားတဲ့စာလုံးတွေပေါ့နော်ဒီဖော်မတ်ပေးနေတာပြီးရင်ကျွန်တော်မြန်မာလိုရေးမယ်တင
ကျွန်တော်တို့ကြည်ကြဲပြန်ပြန်လေ့လာကြည့်မယ်ဆိုတော့ lesson covid 19 chat okay ဒီနေရာမှာ covid 19 chat ဆိုတဲ့နေရာမှာအကုန်လုံးကိုကမြန်မာသားဖြစ်နေတယ်အဲမြန်မာသားတွေအကုန်လုံးကျွန်တော်အင်္ဂလိပ်လိုပြောင်းကျင်တယ်ပေါ့အဲဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲပေါ့အရင်ဆုံးကျွန်တော်တို့အင်္ဂလိပ်လိုမျိုးရေးတယ်အင်္ဂလိပ်စာလုံးလေးတွေအရင်ရေးလိုက်တခြားဆဲကွက်မှာရတယ်ကြိုက်တာကြီးရေးလို့ရတယ်ပြန်ဆက်လက်မှန်ခုနကတော့တုတ်တဲ့ format ပြင်တာယူနော် format ပြင်တာကိုယူပြီးရင်ကိုတုတ်ချင်တဲ့ဟာအကုန်လိုက်တုတ်လိုက်အကုန်လုံးပါဖြစ်သွားတယ်အင်္ဂလိပ်စလုံးလေးဖြစ်သွားတယ်မာ format ပြင်တာပြန်ယူဒီကောင်းနေရောနော် slam မှန် format ပြင်တာအဆင်မပြေဘူးနော်နံပါတ်တွေရဲ့အဆင်ပြေရကျွန်တော်တို့ဒီနံပါတ်တွေကြာတော့ကျွန်တော်တို့အဆင်မပြေဘူးမကြည့်လေမာ format ပြင်နော် American ပြည်ထောင်စုဆိုပြီး United States of Asia ဆိုပြီးဖြစ်United States of America ဆိုပြီးဖြစ်သွားမှာဖြစ်မှာဖြစ်တာအဓိကတော့ဒီ format ပြင်တာကျွန်တော်တို့ဒီမြန်မာစာလုံးတွေပဲဖြစ်ဖို့တော့ပေါ့နော်အင်္ဂလိပ်စာလုံးတွေမြန်မာစာလုံးတွေခဏန်းကိုအဓိကထားပြီးပြောင်းတာပေါ့နော်အမ်ဒါဆိုရင်ဒီကောင်းလေးကို number နောက်တိုင်းကျွန်တော်မြန်မာပြန်ပြောင်းနေတယ်ဆိုကျွန်တော်မြန်မာလူမျိုးတစ်ခွက်ဆဲခွက်တစ်ခွက်ကိုမှရိုက်ချလိုက်I say go salama format pain na you being တုတ်ချလိုက်ကောလုံးညမှာလို့ဖြစ်သွား Okay format pain na ရဲ့အသုံးပြုပုံလေးကိုပြပြဟုတ်ပြီတုံးစီလို့လိုက်မယ်နော် Okay နောက်တစ်ခုကျွန်တော်တို့ဒီပေါ့ found group တွေမှာကျွန်တော်တို့ဘာတွေရှိလဲဆိုရင်အဲ့ဒါဖြတ်လိုက်အဲ့ဒါပြကျွန်တော်တို့ရတယ်ဒီခုနကပြန်သွားမယ်ပေါ့နော်ပြန်သွားမယ်နောက်ပြန်ဆုပ်လိုက်မယ် control z နဲ့နောက်ပြန်ဆုပ်မယ်အဲ့တော့ဒီဘဲကွက်ကိုမှတ်မှတ်ကျွန်တော်တို့က calibrate ဆိုပြီးတော့ form ဖြစ်တယ်အဲ့တော့ကျွန်တော်ကဗျာဒီကွက်မှာကျွန်တော်ကပြည်ထောင်စုပြောင်းလိုက်မယ်ဗျာ
เนาะปีดองสุปีดองสุโดเปียงอยู่จรสายยิมเนาะปีดองสุตาเนาะเมมาปีเมมาปีบัวโอเคအဲ့တော့ဒီကွက်မှာတော့ကျွန်တော်ကအဲရေးလို့ရတယ်ဒါပေမဲ့တခြားကွက်တွေကိုကျွန်တော်စာရေးမယ်မရတော့တွေ့လားတွေ့လားကီမတ်ပြီးတောင်စုပြီးတောင်စုအမှန်တရားပြီးတောင်စုတာမြန်မာပြီးတောင်ကျွန်တော်ရေးတယ်ရေးလို့အဲဘာလို့ဆိုကိုကရေးတာပြီးတောင်စုနဲ့ရေးတာအဲဒါပေမဲ့ဒီဖြစ်နေတာဒီနေရာမှာဘာဖြစ်လဲဆိုရင် calibri ဆိုပြီးတော့ကျွန်တော်ဖြစ်နေအဲ့တော့အဆင်မပြေဘူးအဲ့တော့ဘာဖြစ်ရမလဲfont ကျွန်တော်တို့เนาะဒီ font ပြောင်းအောင်အဲ့တော့ကျွန်တော်တွေကအခုကြုံရတဲ့ပြဿနာရှိတယ်အဲ့တော့ဆဲကွက်တစ်ကွက်ကိုကျွန်တော်တို့ပြောင်းရတိုင်းပြောင်းရတိုင်းကျွန်တော်တို့ font သွားပြောင်းအောင်မလားပြည်တော်စုဆိုပြီးသွားထည့်ရအောင်မလားเนาะကျွန်တော်ဆဲကွက်တစ်ကွက်ကိုပြောင်းနိုင်ပြည်တော်စုဆိုပြီးကျွန်တော်သွားထည့်ရရှာလိုလားနောက်တစ်ခုပြောင်းရတိုင်းပြည်တော်စုဆိုပြီးသွားပြီးနောက်တစ်ကွက်ပြောင်းရတိုင်း calibri ဖြစ်တယ်ဒီကွက်ဆိုရင်ပြည်တော်စုဒီကွက်ပြည်တော်စုဒီကွက်ပြည်တော်စု calibri ဟောတော့လို့ဆိုတော့အကောင်လုံးကျွန်တော်တို့ပြည်တော်စုနဲ့ရိုက်မယ်ဆိုရင်ရှင်းတယ်ဒီ A နဲ့1ရဲ့ down လေးကိုတွားလိုက်အပေါ်က5ဗတ်စီတောင်လေးကိုယူလိုက်အဲ့တော့အကုန် select ပါသွားပြီ Okay တော့အဲ့မှာကျွန်တော်တို့ပြီးရင်ပြည်တော်စုဆိုပြီးတော့ရှာပြီးတော့ PYI အနာခေါက်ချလိုက်ဟောပြည်တော်စုဒီမှာလေးပြည်တော်စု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  Okay တော့ဘဲကွက်တော့တော့ကျွန်တော်တို့ပြည်တော်စုပဲကြိုက်တယ်လို့ရေးမြန်မာလိုရေးအင်္ဂလိပ်လိုရေးเนาะဂျုံးပြန်နေဟာကြီးကျွန်တော်တို့ခါလဲဆိုရင်အဲfont ကျွန်တော်တော်တော်ကြီး change ရမှာလို့တော့ဘောเนาะโอเคဒါဆိုရင်နောက်ထပ်တစ်ခုကကျွန်တော်တို့ font size ပေါ့ font size ဆိုတော့ font ရဲ့အရွယ်စားပေါ့ဗျာပြောချင်တာအဲ့တော့ဆိုတော့အဒီဒီမှာကျွန်တော်17နဲ့ရေးထားတယ်ပေါ့ဗျာအကုန်လုံးကျွန်တော်17 20လို့ပြောင်းလိုက်မယ်တွေ့လားเนาะ font size ကိုလည်းတခါတယ်အကုန် select မှတ်ပြီးတော့ကျွန်တော် font size ကိုလည်းကျွန်တော်တွားပြီးတော့အကြီးသေးကျွန်တော်တို့ညှိလို့ရတယ်โอเคเนาะokay ပြီးရင်ဒါကတော့ဘိုးပေါ့ဗျာရိုးလေးပါပဲဘိုးဆိုတာစလုံးကိုထင်းအောင်လုပ်လိုက်တာဒါ idle ဆိုတာစောင်းတာ analyze ဆိုတာအောက်ကမြင်တာ okay အဓိကကအဒီနေရာလေးပေါ့အဓိကကျွန်တော်တို့ပေါ့နော်ဆဲကွက်ဆွဲတဲ့နေရာလေးပေါ့အဲ့တော့ကျွန်တော်တို့တစ်ချံကြည့်အောင်နော်ကျွန်တော်တို့လိုက်ပြီးတော့ကြည့်အောင်နော် okay okay ဒီပုံကြီးမြင်လားအဒီပုံမှာအဓိကကျွန်တော်ပြောချင်တာကဘာလဲဆိုတော့ဒီဟာပေါ့ဗျာဒီလိုမျိုးပေါ့ဒီလိုမျိုးဒီလိုမျိုးဇာတ်တွေဆွဲတယ်အဲ့ကျွန်တော်တို့ကဒီဆဲကွက်တွေထဲမှာကျွန်တော်တို့ကစာတွေဘလောက်ပဲရေးရေးပေါ့နော်စာတွေဘလောက်ပဲကျွန်တော်တို့ရေးရေးအမ်ကျွန်တော်တို့ဟိုစင် sorry ဘိုးရ idol ရဲ့ဖြစ်နေကျွန်တော်ပြန်လုပ်လိုက်မယ်နော်တက်တက်ကျွန်တော်တို့ဒီထဲမှာစာတွေဘလောက်ပဲရေးပေါ်မှာစာလုံးညာလေးတက်စင်ကျွန်တော်တို့နတ်ငယ်ရှာနာနေရအောင် I'm sorry အကောင်လုံးကဘိုးလေးဝိုင်းဖြစ်နော်ဘိုးအိုက်တယ်အဘိုးအိုက်တယ်လေးပြဘလောက်ပဲရေးကျွန်တော်တို့ print preview နဲ့ကျွန်တော်တော့ကြည့်တဲ့အခါမှာဘာမှမပေါဘူးဘလန်ကြီးမှာကျွန်တော်စာရေးနေတယ်လို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးအကွက်ကလေးတွေထည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဘလို့ထည့်ရမလဲပေါ့နော်အဲ့လိုမျိုးအကွက်ကလေးထည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့အဓိကတော့ကျွန်တော်ဒီနေရာမှာပေါ့ found group home tag ရဲ့ found group တွေကဒီနာလေးပေါ့နော်ဒါလေးကိုကျွန်တော်တို့ border ထည့်တယ်လို့ခေါ်တယ်အဓိကအေးသေးရဲ့ပထမဆုံးအသက်လို့ပြောလို့ရပါတော့အဲ့တော့ကျွန်တော်တို့ဒီပုံမှန်မြင်ရတဲ့နမူနာတိုင်းကျွန်တော်ထည့်ကြည့်အောင်အဲ့တော့ဒီသင်္ကန်းတော်လည်းကျွန်တော်နောက်လာမယ့်သင်္ကန်းတော်မှာကျွန်တော်ထည့်ပြီးတော့ပြောမယ်ဒီမှာတော့ကျွန်တော်အကျန် border ဆိုတာဘာလဲဆိုတော့ပဲအကျန်နည်းပဲပြောသွားမယ်โอเคနော်ဆိုတော့โอเคအဲ့တော့အဲ့လိုမျိုးပုံဖြစ်အောင်လဲဆဲကွက်တွေထည့်တာပေါ့နော်အဲ့လို border တွေထည့်တာပေါ့နော်ဆိုတော့မပြောတော့ပါဘူးဒီဟာကိုကျွန်တော်သင်္ကန်းတာတစ်ခုနဲ့တက်တက်တင်လိုက်မယ်အဲ့တော့ဒီမှာဆဲကွက်တစ်ခုကို click ပေးတယ်ဒီမှာ border ကိုဖြန့်တဲ့ခါမှာ button border ဆိုပြီးတော့နှိပ်လိုက်တယ် button border ဆိုရင်ကျွန်တော်တို့ဒီမှာမြင်းလေးတစ်ချောင်းတားလာတယ် okay အဲ့ဒီဆဲကွက်ကိုပဲနောက်ထပ်တစ်ခုကျွန်တော်တို့ dot border လို့ရွေးလိုက်တယ်ပေါ်မှာတစ်ခုအောက်မှာတစ်ခုတားသွားတယ်အဲ့ဒီဆဲကွက်ကိုပဲ left border လို့ယူလိုက်မယ်ပေါ်မှာတစ်ခုအောက်မှာတစ်ခုဘေးမှာတစ်ခုတားသွားမယ်အဲ့ဒီဆဲကွက်ကိုပဲ right border ယူတဲ့အခါမှာဘာဖြစ်သွားလဲဆိုရင်နောက်ဆုံး student ပုံဖြစ်သွားတယ်အ
โอเคไอ้เราจะน้องก็เซกเวอร์ดิวคลิกเลยไปลงเขาเรียกว่าไอ้มีนายดาวโบราพิจารณาโอ้โหดาสเลชมาดาวเลยขอเลยเด็กแก่จะน้องพิจารณาจะน้องบาลอนเลยโบราเทียมเลยจะน้องอยู่ซาลุยาเลยโอเคเนาะโอเคไอ้เราดาวจะน้องรู้ว่าดิสตูยันกว่าจะกว่าพิจารณาจะน้องรู้ว่าเงินมีคลิกลีจะเข้าใจลูลาบ่ไม่รู้ไอ้รายเกอออกมาจะน้องเอาไซด์โบราส่วนใหญ่จะมาปนนี้อะไรเปล่าอะไรไอ้เราสรุป เอาไซด์โบราส่วนเราดีเซกเวย์เอ่อปออเอาเบญาวนะก็น้องจะน้องสแลมมาตัวอะไรอยู่ได้ปะตัวละอ่าตะขาเล็กๆที่เช็ดเนี่ยจะน้องปีต่อโอเคเนาะเอ่อนั่นคือดีโนโบราบ่โนโบราส่วนเราคูเพชรเนี่ยหาดิสแลมมาไล่ปีนี้ดีมาโนโบราอยู่ละส่วนจะน้องบ้ามันไม่ใช่หรอกเออโบราอยู่เพชรแต่โนโบราบ่เปล่าโจ๊ะโจ๊ะดีนะบ่เนาะแล้ว เออเซกว่าจะน้องต้องกว่ากูสแลมมาเด้พี่เอาไซด์โบราอยู่ดีเลยอ่ะส่วนต้องกว่ากูสแลมมาเป็นตะแกรงผิดตาตะกว่าแบบผิดตาโอเคเนาะเออดีมาจะน้องเนี่ยเซกว่ากูมาเด้เอาไซด์โบราอยู่ดีดีมาว่าจะเอาไซด์โบราอยู่ดีตะแกรงผิดตาละไปเลยตะกว่าได้ผิดตาเฮ้เอาเด้อเนาะโอเคเออเรามีจะน้องรู้ชีเด้ อ่าพี่จะนรู้นอนคู่บ่นี่มาคุณนั่นเลยต้องกว่ากูมาเด้จะนรู้ออบอะไรอยู่ได้ขามาไอ้ต้องกว่าเย่มีเงาในกองอยู่ว่าเลยลุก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 เพื่อตายแต่ออบอะไรไอ้นี่ท่าวะเนาะอ่าพี่จะนรู้เนี่ยลีชาตงลีงาเซกว่ากูมาเด้จะนรู้ออบอะไรอยู่เย่อ่าไอ้เซกว่าเย่ก็เซกว่าสิเพื่อตายแต่ออบอะไรเอาใจบอลอะไรเปล่าอ่าพี่บอลนี่ไปจะนรู้เพื่อตายเนี่ยออบอะไรเราจะนรู้ไปเพื่อเลยจ้ะ ก็โน้ตชิดมาเสกก็ดีอ่ะก็โน้ตมาจะเราไลน์เนี่ยจะเทลายกันสุดท้ายแล้วเนาะยาบีดีเราลิ้นยาบีจันเนี่ยฮะเนาะน้องมาแทบจะเปิดตาไม่ติงอะไรเลยเนี่ยเปิดตาก็กูเลยลิ้นลายจีเนาะอากงพี่อากงอากงไล่พี่เนี่ยแต่มาโมโตเนาะอ่าถ้าในกงพี่ยังใช่ไหมตัวนี้อากงโน้ตสลับมาไล่พี่อ๋อโน้ตบุราเลยโอเคเนาะ โอเคไอ้นี่มาจันนรุดีโบราณเรียบร้อยเลยค่ะมาจันนรุดาสีอย่างละลายเฉยเลยบ่เนาะสีอย่างนี้ใครได้จันนรุว่าอุมาจันนรุก็ดีมาหนึ่งมูนาบุนจันนรุแบบนี้เนาะอีหนึ่งมูนาบุนเนี่ยมาจันนรุไอ้ยังเอาเต็มเต็มบ่เอาอันนี้ยะท่าไปยินเนาะว่าเส้นนี้แบบบ่เอ้ลีเต็มบ่เนาะดีลีเต็มหัวจันนรุ เอาไล่ไหมปีนดีกว่านี้จะน้องโบราณได้ไหมอันนี้ก็บาดเดินเลยส่วนอันนี้ยะท่าอันนี้ยะท่านั่นคือจันสิตานั่นคือไปยังน้องถ้ามาแล้วจะน้องรู้ดีเจ้ามาแล้วว่านี่เดินเส้นเดินเลยหมดเดินไปไหนเอาไปเอาไปลองไปยังเอาดี ลองไปอ่ะลองพี่อ่ะบาร์เลยสิไปดูละใช่ใช่เออเอ๋ อันนี้เนาะเนาะเดี๋ยวเรามีเรื่องจะนรู้เท่ได้ขามาเดี๋ยวเรามีเรื่องจะนรู้เมียอะไรบ่แต่ไม่ที่ที่กองเหนียวจะนรู้ว่าอย่างนี้เนี่ยแต่แต่แต่ไม่จริงเนี่ยบ่ตอนท้ายส่วนเลยมวยยาวมั่วปลายยาวมั่วยาท้าบ่เนาะเรามีว่าท้าจริงเลยส่วนน้อยชาวสลับมาไล่อ่านี่มาสีบงลีสีเดมาเลยเลยมวยมาเป็นอะไรเพียบเลยมวยมาเป็นอะไรเพียบเลยท่านี้ไทยบ่เนาะจันเสตาวายังส่วนสีบงลีเอวายลีไปยังน้อง เซียงน้องพี่อ่ะสอรี่อันนี้อ่ะปันดูแลปลายอ่ะตีบอกอืมโอเคจันนรุดิลิมิโอลี่จันนรุโบราณดิเทลุสอรี่จันนรุดิโบราณดิเดี๋ยวมาจันนรุดิซียงลี่เทลุยาเอาไว้นักเกิดดีแบบนี้นะหายกาลาบอกโอเคก็
เอาจริงจริงเราจริงในเนี่ยดีสโลนเนี่ยอย่างนี้อ่ะแน่อย่างนี้ผิดเลยบ่มันหลอกบ่ผิวยองเล็บยองเจ็ดเลยบ่เนาะดาจารย์เราดีฟองกาลาบ่เนาะดาฟีกาลาอืมจะเรียนไม่ได้ชมตาวละเรียนไม่ได้เฮ้ขอดีเนาะดาจารย์เราอู้ฟองแต่ที่มาป่าเนี่ยหายตัวนะเนี่ยขนาดเราสโลนตีเลยบ่เนาะสโลนเนี่ยสลับมาพี่แล้วโพดินเนี่ยเนี่ยมาโพดินแล้วเราทุทุยผิดตัวบ่ฟองใส่จีเนี่ยฟองใส่จีได้บ่เอ้ลองพะยาเฮ็ดเนาะดีกองนี้ก็เลยตีจี
And the other paper cook at the other number cook at the other little boy. And the other who go poo, go poo, go yard, go yard, one. Okay. Eddie Ma, now to go general the. ကျွန်တော်တို့ရဲ့ဒီမှာအဲမေဂျာစင်တာပေါ့နော်အဲ့တော့ကျွန်တော်တို့ကဒါအဖြောင့်တိုင်းသွားနေတယ်ပေါ့နော်အဖြောင့်တိုင်းရှင်းတော့သွားနေတယ်ဂိမ်းကကျွန်တော်တို့ကဒီမှာအဲလိုထားမလားတယ်လိုလုံးမလားအဲ့ဒါနဲ့အကွက်ကိုချိန်လိုက်တယ်တယ်လိုလုံးမလားမလားတော့အဲ့ဒါကြီးတိပြီမရှိတော့အဲဒီလိုလုံးမလားတယ်လိုလုံးမလားတော့ဒီမှာစားတော့ဖတ်လို့ရရပုံနဲ့လည်းတော့ကိုယ်ကို စိတ်ကြိုက်ထားမလားဟုတ်ပြီနော်ကြိုက်သလိုထားလို့ရတယ်โอเคအဲ့လာကြတော့ကျွန်တော်တို့ပုံမှန်လေးဆိုရင်ဒီနေရာလေးမှာကျွန်တော်တို့သွားပြီးတော့လုပ်တယ်အော်ရီယန်တေးရှင်းလို့ခေါ်တာဗျာဒီနေရာပုံတော့ဒီရိုတိတ်လုပ်တာပေါ့နော်ဒီစလုံးနေရိုတိတ်လုပ်တဲ့ဟာပေါ့နော်ဒီဝက်စထရက်ကကြတော့ကျွန်တော်တို့ဟိုဟာပေါ့ဒီစာကြောင်းစက်ကွက်တကွက်ခေါ်မှာနှစ်ကြောင်းရေးချင်ကျွန်တော်ဝက်စထရက်သုံးတာပေါ့န
อะจันเสร็จตาอะเต็นอันนาเข้าไหนนอกกว่ายောက်ตัวเลยอันจันเสร็จตาวอสวอสสตรัสวอสสตรัสกูรอดีอ่ะปะแท้ซะจารย์พวกอ่ะ you have been sitting for too long now เด้จารย์จ๋านี่ไอเดียละเป็น โอเค ออเดอร์ကိုဖြီးပြီးတော့အန်တာကိုခေါ်လိုက်မယ်ကျန်စစ်တာအတင်းအဲဒီလိုမျိုးပေါ့အဲဒီလိုမျိုးတခါလေးကျွန်တော်တို့ဒီမှာ watch truck ကြီးကပါပြီးသားနော်ဒီကောင်းတဲ့အတင်းတွေအတင်းကစဲကွက်တစ်ခုထဲမှာနှစ်ကြောင်းရေးထားတော့ watch truck ထည့်ပြီးသားဒီကောင်းတွေကျတော့ကျွန်တော်မထည့်ရသေးဘူးမထည့်ရသေးတော့ဒီမှာအဝိုင်အောင်လေးမပေါအဲ့တော့ကျွန်တော်ထည့်ကြည့်မယ်နော်အဲ့တော့အန်တာခေါ်လိုက်အောက်ကွက်ကိုရောက်သွားရင်နော် 2 ကိုရောက်သွားရင်ဒီမှာလေးမှာလေးကျွန်တော်ပြမယ်အခုက C1 C2ရောက်သွားတယ်ဟုတ်တယ်เนาะအဲ့တော့C1ထဲမှာပဲနှစ်ကွက်ရေးခြင်းအော်တာကိုဖြီးပြီးတော့အန်နာခေါင်းမယ်ပြီးရင်အတင်းခုနကဝန်ဒီကောင်ဝတ်စထရက်မှာပါဘူးအခုတော့ဒီကောင်ဝတ်စထရက်ပါဝင်เนาะမတ်အန်စင်တာဒီမတ်အန်စင်တာနှစ်ကွက်ဘယ်လိုပြောလဲနှစ်ကွက်တစ်ကွက်မှာရေးတဲ့ပုံပေါ်သူပုံစံပြထားတဲ့အတိုင်းပဲဒါဥမာအေးဆဲဆိုတဲ့စလုံးဟိုတဲ့ဒီ1နဲ့2ကြားထဲမှာရေးခြင်းတဲ့
Sorry. 그나마도 몇을 배전하러 오지마 이제 오지나 오리마 이지다메 EACEL 이제 비행 지마 원 지마 두고라 이제 아구소인 배백간이네 아마 살람마 비로 마산다로라인 두아 알레강도 나코도 나코에 알레강 야도에서 보니까구나 알레미오 다 마산다 다 디나니 디다비 오아장에 뼈메 라메 등한다 이디아리 뼈잡이메노 Okay, and being general, January, what kind of general, yeah, the Namati Yi, general Namati Yi, the Kama, and Namati Yi, the Kama, general, my ma, Tatama came your Yi, the one, and did Tatama, don't know, so Tatama, what don't yank, and Yilu, my young man, and I'm meeting the Kanya, general Yi, and I come up, porching below lower level, no.အဲ့ဒါဒီ January နေရာမှာကျွန်တော်တို့ January လို့ထားလို့မရဘူး တိတ္တသမဘောနောက်တစ်ခုကျွန်တော်တို့
ရှေ့မှာ3ညခံပြီးတော့3ည3ည3ည1အတစ်ပဲဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့ကလုံးမျိုးနေရာမှာကျွန်တော်တို့ကအဲ3ည3ည1 ဆလမ်မှတ်လိုက်မယ်ဆလမ်မှတ်တယ်ဒါလည်းလို့ဖြည့်ဆွဲတာပါဗျာပြီးရင်ကျညာမှာကျန်ရွယ်နေရာမှာကျွန်တော်ပါတော့မယ်ဆိုရင် အရင်းနေတဲ့ချိုးဆိုရင်အမ3.14200000ဆိုရင်ပြပါ42ပဲပါတော့က00တွေမှာပေါအဲ့တော့00တွေပဲပါနောက်က00တွေမှာပေါအဲ့တော့00တွေပဲပါတယ်ကျွန်တော်ကွန်ပျူတာလို့လို့ရတယ်ဒီနေရာမှာကျွန်တော်တို့လောက်ရမယ်ဟုတ်ပြီနော်โอเคပြီးရင်ဒီဟာလေးဒါလေးကြီးကတော့ကျွန်တော်တို့ဒါဒီဂိမ်းကကိုက 10ပေါင်း10ပေါင်းတောင်းအဲ့လိုမျိုးကျွန်တော်လုပ်ရလို့ရတယ်ဒါပြန်ဒါတော့ပြန်ရှော့တာပေါ့ဒါတော့ကျွန်တော်ဟိုလာလို့ရင်တော့အစင်ပြေတယ်ပေါ့ဟိုပေါင်းတဲ့ခါကျရင်ဒီကောင်လေးကအစင်ပြေတယ်နော်3ည10ဆိုပြီးတော့ရေးပြီးတော့ကျွန်တော်လုပ်ကြအောင်ဒါတော့ဒါတော့ โอเคมามีเนาะดาเรียก็เซดดิโอဖြတ်တာဗောနော်ကိုဖြတ်ခြင်းနဲ့ဆဲကိုကိုဆက်လက်မှတ်လိုက်ပြီးဒီမှာ delete ဆိုပြီးတော့လုပ်လိုက်ဗောနော်ကျွန်တော်ကွန်ထရိုးဇက်ညာအဲဒီကြီးကျွန်တော်ကီးဘုတ်ကဒီလေးနဲ့လည်းကျွန်တော်ဖြတ်လို့ရတယ်ဒီ โอเคอันนี้เนาะโอเคอันนี้เนาะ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 เน
ပေါ်ကြတာပေါ့နော်ဒီလိုမျိုးကျွန်တော်စီလို့ရတယ်ညမာစာလေးရတယ်ကျွန်တော်တို့အင်္ဂလိပ်စာလေးရတယ်ဟုတ်ပြီနော်โอเคโอเคဒါတော့ကျွန်တော်တို့ဒီ auto โอเค auto sign in ပြလိုက်ပါမယ်ဒီခါလေး1 2 3 4ဒီကောင်နေပေါင်းမယ်ဆိုရင် select မှန် ttu ပြီးရင် auto sign in ကိုနေ30 1 2 3 4 1 2 3 4ပေါင်းတာ30ရတယ်ဟုတ်တယ်နော်ပြန်17 317 317အများကြီးပေါင်းနေတယ်ဆိုရင်ပိုပေါင်းနေတော့ကိုဆက်လက်မှတ်လိုက်ပြီးရင်အော်တိုဆန်လေးကိုရွေးလိုက်ပြီးအောက်ကနေပြီးတော့အော်တိုမက်တစ်ပေါင်းပြီးသားကြတယ်ကျွန်တော်တို့ AC ဟိုကကယ်ကူလေတာမှာရိုက်စာမလို့အဲအော်တိုဆန်ကိုကျွန်တော်တို့တုံးလို့ရတယ်ဟုတ်ပြီနော်အဲ့ဒီတင်ဒီမှာပါတဲ့တင်ငယ်စာတွေနောက်ပိုင်းမှာကျွန်တော်တို့တုံးမယ်ဟုတ်ပြီနော်ဒါကြိုးပြီးတော့ပြတ်ပြတ်လာကလေးရတော့ရှင်းတာပေါ့လားဆက်လက်မှတ်ပြီးတော့ကလေးရလို့တော့အော်တလီနဲ့တူတူပဲเนาะโอเคโอเคဒါတော့အခုကျွန်တော်ပြောတယ်အဲ AJ ရဲ့ home tag အကြောင်းဖြစ်ပါတယ်โอเคဘယ်တော့နောက်လာမယ့်သင်ခန်းစာမှာကျွန်တော် insert tag တွေဘာတွေပြောမယ်အဲဒီတိုင်းမှာကျွန်တော်တို့တချို့ဟာတွေကြောင့်ဒီတိုင်းပြောလို့မရဘူးသင်ခန်းစာတွေသင်နေနေမှာပြောလို့ရမယ့်အနေထားမျိုးတွေရှိတယ်ဟုတ်ပြီเนาะโอเคအားလုံးကျေးဇူးတင်ပါတယ်နော်နောက်လာမယ့်သင်ခန်းစာတွေမှာကျွန်တော်တို့တွေ့အောင်ကျွန်တော်သင်နေအဲတင်ကန်းသားတွေနားမလဲဘူးဆိုရင်နားမလဲဘူးလို့တော့မပြောနဲ့ပေါ့နော်လိုက်တော့လှုပ်ကြည့်တော့အဲလှုပ်ကြည့်ပြီးမှနားမလဲမှကျွန်တော်နားမလဲဆိုရင်ကျွန်တော်စာနိုင်မင်းလို့ရပါတယ်ဟုတ်ကဲ့နော်